အားလုံးပဲမင်္ဂလာပါရှင်ဂျွန်ကိုရနီဘလော့မှနေပြန်လဲကြိုဆိုလိုက်ပါတယ်ရှင်အခုတင်ဆက်ပြသပေးနေတဲ့အကြောင်းအရာလေးကတော့ကျမတို့တွေဗဂန်ခစ်ထက် AD များစွာတဲ့ကဖြစ်တည်လာခဲ့တဲ့ကျမတို့ရဲ့ပြည်နိုင်ငံအကြောင်းကိုပတ်တူးအနေနဲ့တင်ဆက်ပြသပေးနေတာဖြစ်ပါတယ်ရှင်ကျမတို့ရဲ့ပြည်နိုင်ငံဟာဆိုလို့ရှင်သာသနာတော်နှစ်တရတစ်ခုနှစ်မှာဂဝင်ပတိရဲ့တဲ့ကြာဂလုံးနဂါဂုံမန်ဆန်ဒီပရမေတုရာစတဲ့သူမြတ်ခုနှစ်ပါးတို့ဟာမြတ်စွာဘုရားဗျာဒိတ်တော်ရှိထားတာနဲ့အညီဤစက်တည်မင်္ဂလာရှိလာတိုင်းမြေပေါ်၌မြို့ကိုတည်ကြအံ့ဟုဆိုကသူတော်ပေါင်းမင်းအားနန်းတင်မြှောက်ခဲ့ကြပါလေရှင်မြို့တည်မီရေပြင်ဝဲလဲတရားမင်းဟာဆက်တိုင်နဲ့ရက်နေခဲ့ပါလေနဂါးကိုတော့ဆက်ကျိုးပြပြီးပတ်စီခဲ့ပါလေထိုအဝင်းဝိုင်းကိုပင်တရီခစ်တရားမြို့ဟောင်းဤပမာဏအဖြစ်စတင်တည်ထောင်ခဲ့ကြပါလေရှင်ကျမတို့ရဲ့ပြည်နိုင်ငံမှာဆိုလို့ရှိရင်ထေရဝါဒဗုဒ္ဓဘာသာအယူဝါဒကိုမြန်မာနိုင်ငံမှာအရှိတောင်အာရှတခွင်မှာအစောဆုံးကူးဝယ်ခဲ့တဲ့နိုင်ငံတော်ကြီးအဖြစ်လဲပဲလေလာတွေ့ရှိဖော်ပြထားကြပါတယ်ရှင်။ကျမတို့ရဲ့တိရိခိတရားပြည်နိုင်ငံကြီးမှာဆိုလို့ရှိရင်မဟာယနဗုဒ္ဓဘာသာရုပ်ထုများကိုလည်းပဲမြို့ဟောင်းမှာဒုဖို့တွေ့ရှိထားရပြန်ပါတယ်။ဖော်ပြချက်များမှာကတော့ဘောဓိတတ္တအဝလောကီတိသွာရနဲ့အရိမိတ်တရားတို့သည်မဟာယနဆံယထင်ရှားသောဖျားလောင်းများဖြစ်ကြပါတယ်။တေခိတရားပြုလူမျိုးတွေရဲ့ယုံကြည်မှုကိုးကွယ်မှုအဲ့ဒီမှာလိလာတွတ်ရှိချက်တွေအရာဆိုရင်လည်းပဲထေရဝါဒဗုဒ္ဓဘာသာလည်းပါသလိုမဟာယနဗုဒ္ဓဘာသာလည်းပါပါတယ်ရှင်ဟိန္ဒူယူဝါဒနဲ့ပတ်သက်တဲ့အထောက်အထားများကိုလည်းပဲလိလာတွတ်ရှိဖော်ပြထားကြပြန်ပါတယ်ရှင်ဟိန္ဒူယူဝါဒနဲ့ပတ်သက်ပြီးတော့ကိုးကွယ်ယုံကြည်မှုအဖြစ်ဘေတနိုးယုတ်ထူများကိုတူးဖော်ရရှိထားတဲ့အတွက်လည်းပဲတေခိတရားပြုနိုင်ငံပြုလူမျိုးတွေရဲ့ကိုးကွယ်ယုံကြည်မှုဟိန္ဒူအယူဝါဒပါဠိပြန်သေးတာကိုတွေ့ရှိကြရမှာဖြစ်ပါတယ်ရှင်။လိလာတွေ့ရှိချက်တွေအရထင်ရှားတဲ့သင်္ကေတအဖြစ်တိရိဝစ္ဆသည်လည်းပဲဘေတနိုးနာမည်ကြီးဤမိဖုရားဇနီးကိုကိုးစားပြုတာဖြစ်သည့်အတွေ့ဘေတနိုးသည်ထိုခေတ်တွင်ကြော်ကြားတဲ့ဟိန္ဒူအယူဝါဒဆံရနတ်တစ်ပါးအဖြစ်တွေ့မြင်ကြရမှာဖြစ်ပါတယ်။ဒါကြောင့်မလို့တရေခေတ်တရားပြုနိုင်ငံပြုလူမျိုးတို့သည်ဟိန္ဒူအယူဝါဒကိုအစောဆုံးကိုးကွယ်ခဲ့သောမြို့နိုင်ငံအဖြစ်မှတ်တမ်းတင်ခဲ့ရတာဖြစ်ပါတယ်ရှင်။လွန်ခဲ့သောအေဒီ300စုနဲ့10ရာစုအထိကျမတို့တွေအယူဝါဒတွေရှိခဲ့တယ်ဆိုတာကတမိုင်းမှာလိလာတွေ့ရှိကြရမှာဖြစ်ပါတယ်။တန်တဲ့ပစ္စည်းဆိုင်ရာယုံကြည်မှုပြူလူမျိုးများသည်တန်တကားဆောင်နဲ့ယုံများနဲ့ပတ်သက်ပြီးတော့လေအယုံကြည်ရှိကြတယ်ဆိုတာတမိုင်းမှာလေလာတွေ့ရှိကြရမှာဖြစ်ပါတယ်။ဒွါရပါဠကိုတကားဆောင်နဲ့ယုံနဲ့ယုံများသည်မြို့ကိုစောင့်ရှောက်ရန်အတွက်ရည်ရွယ်ထားဟန်ဖြစ်ပါတယ်။ကြီးမားတဲ့တန်မဲနာများကိုတော့မြို့ရိုးတွင်စိုက်ထူထားခြင်းဖြင့်လေမကောင်းဆိုးဝါးများနဲ့ရန်သူများကိုကာကွယ်နိုင်စွမ်းရှိသည်ဟု၍ယုံကြည်ကြကြောင်းကိုလည်းမှတ်တမ်းတင်လေလာဖော်ပြချက်တည်းအရာသိရပြန်ပါလေ။ဒွါရပါလခေါ်တကားဆောင်နဲ့ယုံဒွါရပါလခေါ်တကားဆောင်နဲ့ယုံများကိုထုလုပ်ထားကြသည်ဒီလေဖြူတို့ရေရိုးရာဆင်လာများတဲ့မှာတစ်ခုဖြစ်နိုင်ပါလေရှင်။ဒွါရပါလရေခေါ်ဝေါ်သည်ပါဠိစကားဖြစ်ပြီးတော့ဒွါရသည်တကားပေါက်ကိုဆိုလိုကပါလသည်တကားဆောင်နဲ့ယုံကိုဆိုလိုခြင်းဖြစ်ပါလေ။တရေခိတရားတွင်တဲချောက်ဖြင့်ပြုလုပ်ထုလုပ်ထားတဲ့ဒွါရပါလယုတ်ထုများကိုတူဖို့တွေ့ရှိခဲ့ကြရပါတယ်။၎င်းယုတ်ထုများ၏လက်ထဲမှာတော့တင်းပုံများကိုကင်ဆောင်ထားကြပါတယ်။ခေပါကုန်းမှာငွေဖြင့်ပြုလုပ်ထားတဲ့ဒွါရပါလယုတ်ထု၃ယုတ်ကိုထပ်မံတူဖို့တွေ့ရှိခဲ့ကြပါတယ်။အဲ့ဒီယုတ်ထု၃ယုတ်ကတော့ဘာသာရေးဆိုင်ရာပစ္စည်းများကိုကာကွယ်စောင့်ရှောက်ကြတာလို့လည်းလေ့လာဖော်ပြထားကြပါတယ်ရှင်။တရေခိတရားပြည်မျိုးများပြူလူမျိုးများသည်မကောင်းဆိုးဝါးများ၏ယံမကာကွယ်ရန်စောင့်ရှောက်နိုင်ရန်အတွက်ထိုရုပ်ထုများကိုထုလုပ်ထားကြတယ်ပြုလုပ်ထားကြတာဖြစ်တယ်လို့လေ့လာဖော်ပြတွေ့ရှိရပါတယ်ရှင်။ယခုလက်ရှိမြန်မာနိုင်ငံမှာလည်းပဲဒွါရပါလရုပ်ထုများကိုပြုခိတ်ခဲ့နောက်ပိုင်းကာလများအထိဘာသာရေးဆိုင်ရာအဆောက်အဦများ၏ဝင်ပေါင်းများတွင်ဆက်လက်ထားရှိကြစေဖြစ်ပါတယ်ရှင်။ဗျမနဆိုင်ရာအယူဝါဒများတရေခိတရားတွင်ဘေတနိုးကိုးကွယ်မှုဒလိပါရှိကြောင်းတွေ့ရှိကြရအောင်မှာဖြစ်ပါလေတွေ့ရှိရတဲ့ဘေတနိုးယုတ်ထုများဟာမြန်မာနိုင်ငံမှာအစောဆုံးတွေ့ရှိကြရတာဖြစ်ပါလေ
လေလာတွေ့ရှိချက်တွေအရဟိန္ဒူအယူဝါဒအရမြန်မာဘိသနုနေတီဝါတို့သည်ဘိသနုနာမည်ကြီး၏ချက်တော်မှထွက်ပေါ်လာကြတာဟုလည်းပဲလေလာတွေ့ရှိမှတ်တမ်းတင်ထားကြပါရဲ့ရှင်ဖြူတို့အသုံးပြုခဲ့သည့်ဒင်းငါခေါ်ပစ္စံများတွင်ပါဝင်သည့်ခယူတင်းသည်ဘိသနုနာမည်ကြီး၏ကိုစားဖြစ်သည်ဟုလည်းလေလာတွေ့ရှိရပါသည်ဒါကြောင့်မို့လို့ရှေးပြူလူမျိုးတို့မြန်မာနဲ့တီဝနံများထဲဘိတ်တနိုးနံမင်းကိုပိုမိုယုံကြည်ကိုးဝယ်ကြတယ်ဆိုတာတမိုင်းထောက်ထားများနေတကွတွေ့ရပါတယ်ဘိတ်တနိုးနံမင်းကြီးစီးတော်ရင်မှာဂလုံငှက်ဖြစ်ပါတယ်တီဝနံမင်းကြီးလက်နဲ့တီတရိစုလကိုပြူတင်းကားများတွင်တီရိဝိဆအဖြစ်အမတ်သားပြုထားကြပါတယ်ရှင်တရေခိတရာမှပြူစားပေးပြူနိုင်ငံပြူလူမျိုးတို့သည်ကိုပိုင်စားပေးပါထွန်းကားခဲ့ပြန်ပါတယ်ရှင်မြန်မာနိုင်ငံမှာအစောဆုံးဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့ကပီးကြောက်စာအထောက်ထားတို့ကိုတရေခိတရာမှာတွေ့ရှိကြရမှာဖြစ်ပါတယ်။အများစုမှာပါဠိဘာသာများဖြင့်ရေးထိုးရေးသားထားတာကိုလည်းတွေ့ကြရမှာဖြစ်ပါပဲ။အချို့မှာတတဘာသာဖြင့်လည်းရေးသားထားကြပြန်ပါတယ်။ကိုယ်ဝေယုံကြည်မှုဆိုင်ရာစာပေများကိုတော့ရွှေပေလွန်ငွေပေလာပလီများအုတ်ခွက်များဖျားဇေဒီများကြောက်ချက်များကြောက်ရစိတ်ဒုံများနဲ့ငွေတဲ့ပစ္စည်းများပေါ်တွင်ရေးထိုးထားခဲ့ကြပါလိမ့်ရှင်။မောင်ကန်၏လယ်ကွင်းမှာတွေ့ရှိရတဲ့ရွှေပေလာနှစ်ချက်နဲ့ခေပါကုန်းမှာတွေ့ရှိရတဲ့ရွှေပေလာအချက်20ကိုတော့အဘိဓမ္မာနဲ့ဝီနီကောင်းလို့ချက်တို့ကိုပါဠိဘာသာဖြင့်ဖော်ပြထားပါတယ်။ရွှေတကားကိန်းနဲ့ကွင်းပြဲကိန်းတို့မှာသူဖို့ရရှိတဲ့ကြောက်စာချက်များကိုတော့မင်္ဂလာတုံ၊ယရနာတုံ၊မောရတုံများရဲ့ကောင်းလို့ချက်များမှာပါဠိဘာသာဖြင့်ရေးထိုးထားခဲ့ကြပါတယ်။ကျမတို့ရဲ့ပြည်နိုင်ငံကြီးမှာဆိုလို့ရှိရင်လေလာမှတ်သားစရာတွေကအင်မတန်မှများပြားလှပါတယ်ရှင်။နောက်ဘလော့များမှာလည်းပဲကျမသည်ပြူလူမျိုးတို့ရဲ့တကြုံမှုနဲ့ဒလေထုံနှန်းစင်လာပြူအမှုပညာနှင့်ကျေးရုံများအကြောင်းကိုဆက်လက်၍ဖော်ပြပေးသွားအောင်မှာဖြစ်လို့နောက်ထပ်ဘလော့ကိုလည်းပဲဆက်လက်စောင့်ကြည့်ပေးကြပါအောင်လို့အားလုံးကိုဖိတ်ခေါ်အပ်ပါတယ်ရှင်ဒီဘလော့လေးကိုအစာဆုံးကြည့်ပေးကြတဲ့တယောက်ချင်းစီတိုင်းအားလုံးကိုကျမကနေပြီးတော့ကျေးဇူးအထူးတင်ပါတယ်ရှင်ပြင်မျိုးကိုတစ်ခါတစ်ခေါက်အလဲရောက်ခဲ့လို့ရှင်လည်းပဲကျမတို့ရဲ့ကပအမွေနှစ်ညာနဲ့ပြည့်စုံနေတဲ့ကျမတို့ရဲ့ပြူနိုင်ငံကြီးကိုအလဲတစ်ခေါက်လာရောက်ကြဖို့လေးစားစွာဖိတ်ခေါ်အပ်ပါတယ်ရှင်အားလုံးကိုကျေးဇူးများကြီးတင်ပါတယ်ရှင်